တော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့နယ်စပ်မျိုးတွေကိုတင်ပိုက်ဖို့ဆိုပြီးတော့ KNU ဥက္ကဋ္ဌကညွှန်ကြားလိုက်တဲ့အခြေအနေပါထိုင်းမြန်မာနယ်စပ်မှာရှိတဲ့နယ်စပ်မျိုးတွေကိုသူတင်ပိုက်ဖို့အတွက်သူသဘောတူညီချက်တွေရသွားတယ်။နံပါတ်1ကတော့ကျွန်တော်တို့ဒီ KNB နဲ့ KNB နဲ့ထိုင်းနိုင်ငံကြားထဲမှာရှိတဲ့နယ်စပ်မှာရှိတဲ့နယ်စပ်အနီးမှာရှိတဲ့မျိုးတွေကိုတင်မယ်။ဒုတိယကကျွန်တော်တနင်္လာရီတိုင်းနဲ့ထိုင်းနိုင်ငံနဲ့ချိတ်ဆက်ထားတဲ့နေရာမှာရှိတဲ့နယ်စပ်မျိုးတွေကိုတင်မယ်ပေါ့။အဲ့လိုတွေသဘောတူညီချက်တွေရတာလေ။ဒါလက်ရှိအဲ့ဒီသဘောတူညီချက်တွေရတယ်။အဲ့ဒီသဘောတူညီချက်တွေကြောင့်ဒီကနေ့မိုးလက်ဆန်းလာတဲ့ချိန်မှာတင်ကန်းညီနောင်ခမရ395ကို KNLA ပူးပေါင်းတပ်သိမ်းပိုက်လိုက်ကြောင်းကရင်ပြည်နယ်မြဝတီမြို့တင်ကန်းညီနောင်ရှိစစ်ကောင်စီ၏ခြေမြန်တရင်ခမရ395ကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA နှင့်ပူးပေါင်းတပ်များကယနေ့နံနက်တွင်သိမ်းပိုက်လိုက်ကြောင်းအေယာဝတီတရင်ရင်းမြစ်တအူးကပြောသည်ပူးပေါင်းတပ်များကခမရ396ကိုလည်းသိမ်းပိုက်လိုက်ပြီးဟုတရင်များထွက်ပေါ်နေပြီးတိုက်ပွဲများဆက်လက်ပြင်းထန်နေကြောင်းစစ်ကောင်စီဘက်မှ၄ကြောင်းဖြင့်ဘုံကျဲတိုက်ခိုက်မှုများပြုလုပ်နေကြောင်းသိရသည် KNLA နှင့်ပြည်သူ့ကာကွယ်ရေးတပ် PDF တပ်ပေါင်းစုတို့သည်စစ်ကောင်စီတပ်၏တင်ကန်းညီနောင်ဗျူဟာကုန်းအားကာပေးထားသောခမရ395ခမရ396နှင့်ခမရ395တပ်ရင်းတို့အားမတ်9ရက်မှစတင်ကတိုက်ခိုက်နေခြင်းဖြစ်သည်ယမန်နေ့ညပိုင်းမှစပြီးပူးပေါင်းတပ်များသည်ခမရ395တပ်ရင်းထဲသို့ဝင်ရောက်တိုက်ခိုက်နိုင်ခဲ့ပြီးစစ်ကောင်စီဘက်မှရဟတ်ရင်နှစ်စီးဖြင့်လာရောက်ပစ်ကူပေးခဲ့ကြောင်းမြဝတီမြို့အခြေစိုက်စစ်ကောင်စီတပ်မှလည်းလက်နက်ကြီးပစ်ကူပေးခဲ့ရအနီးအနားရှိကျေးရွာထဲသို့ကြားရောက်သဖြင့်ဒေသခံအချို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည့်စစ်ကောင်စီလေတပ်မှကျဲသည့်ဘုံတလုံးတင်ကန်းညီနောင်ဘိုးဘွားရေးတာပေါ်ကြားရောက်ခဲ့သဖြင့်၃ဦးသေဆုံးပြီး၈ဦးဒဏ်ရာရရှိထားကြောင်းလည်းအေယာဝတီတရင်ရင်းမြစ်တအူးကဆိုသည်နောက်ဆုံးသတင်းမှုဆက်ပြီးတင်ပြပေးကြပါမယ်ဒါကတော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့နယ်စပ်မျိုးတွေကိုတင်ပိုက်ဖို့ဆိုတော့ KNU ဥက္ကဋ္ဌကညွှန်ကြားလိုက်တဲ့အခြေအနေပါဒီမလဇာပိုင်းမှာ KNU ဥက္ကဋ္ဌ KNU ခေါင်းဆောင်ပိုင်းပေါ့ဗျာ KNU ဥက္ကဋ္ဌပေါင်းဝင် KNU ခေါင်းဆောင်ပိုင်းနေနဲ့ NUG ခေါင်းဆောင်ပိုင်းနေတွေ့တယ်တော့ထိုင်းမြန်မာနယ်စပ်မှာတွေ့တယ်တွေ့ပြီးတော့အဓိကကတို့ဒီထိုင်းမြန်မာနယ်စပ်မှာရှိတဲ့နယ်စပ်မျိုးတွေကိုသူတင်ပိုက်ဖို့အတွက်သူသဘောတူညီချက်တွေရသွားတယ်နံပါတ်1ကတော့ကျွန်တော်တို့ဒီ KNB နဲ့ KNB နဲ့ထိုင်းနိုင်ငံကြားထဲမှာရှိတဲ့နယ်စပ်မှာရှိတဲ့နယ်စပ်အနီးမှာရှိတဲ့မျိုးတွေကိုတင်မယ်ဒုတိယကကျွန်တော်တနင်္လာရီတိုင်းနဲ့ထိုင်းနိုင်ငံနဲ့ချိတ်ဆက်ထားတဲ့နေရာမှာရှိတဲ့နယ်စပ်မျိုးတွေကိုတင်မယ်ပေါ့အဲ့လိုတွေသဘောတူညီချက်တွေရတာလေဒါလက်ရှိအဲ့ဒီသဘောတူညီချက်တွေရတယ်အဲ့ဒီသဘောတူညီချက်တွေကြောင့်ဒီကနေ့မိုးလက်ဆန်းလာတဲ့ချိန်မှာရောက်ရည်ရုံဒီမှာရှိတဲ့ဒီတင်ကန်းညီနောင်တင်ကန်းညီနောင်မှာရှိတဲ့ခလာရ395ပေါ့395တက်ကို KNU PDF ပူးပေါင်းဖွဲ့တွေကကျွန်တော်ဝင်တိုက်နေပြီ395တက်ကိုဝင်တိုက်တယ်ဒါကဒီ395တက်ကကျွန်တော်မြောက်ရည်အနီးမှာရှိတယ်တစ်ဖက်မှာထွက်ရင်ကျွန်တော်ထိုင်းမြန်မာနယ်စပ်ကိုရောက်တယ်နီးတယ်ဟိုသူတို့ရဲ့လုပ်ငန်းစီအောင်စပြီးအကောင့်ထဲပေါနေပြီအကောင့်ထဲပေါနေတော့ကျွန်တော်ဘာတွေဆက်ပြမလဲတော့မသိဘူးလက်ရှိကျွန်တော်တို့ဒီ concrete နဲ့မြောက်ရည်လမ်းကြောင်းပေါ့ concrete နဲ့မြောက်ရည်လမ်းမရလုံးဝပြတ်တော့သွားပြီလုံးဝပြတ်တော့သွားပြီကောင်းရမျိုးဆိုရင်လည်းဒီ KNU PDF ဖွဲ့တိုက်ခတ်မှုကြောင့်တစ်မျိုးလုံးကတော့မီးလောင်ပျက်စီးသွားပြီအဲ့ဒီမျိုးမှလည်းလူမရှိတော့ဘူးအဲ့တော့တက်အေရီးယားလောက်ပဲရှိတော့တယ်ကျန်တဲ့နေရာတွေမှာကျွန်တော်လူမရှိတော့ဘူးမျိုးပြက်ကြီးနဲ့တက်နဲ့တောင်းကျမ်းသူတွေနဲ့ပဲရှိတော့တဲ့အနေထားပဲအဲ့လိုတိုက်တဲ့နောက်ပိုင်းမှာသူကဒီကော့ဂရိတ်နဲ့မြောက်ရည်ချိတ်ဆက်တဲ့လမ်းမိုင်းကို KNU PDF တွေကစိုးမိုးသွားတယ်စိုးမိုးသွားတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီမြောက်ရည်မျိုးရဲ့အနီးမှာရှိတဲ့တက်ကန်းကြီးနောင်တက်စကန်းကိုတက်ကန်းကြီးနောင်မှာရှိခလာရ395ကိုဒီကနေ့မိုးလောပိုင်းမှာဆက်တိုက်တယ်အဲ့တိုက်ပွဲတွေကစပြီးဆလာပြီအဲ့ဒီကနေဆလာပြီဆိုရင်ကျွန်တော်တို့တစ်ဖက်မှာဆိုရင်လည်းပဲဒီကျွန်တော်ဒီထိုင်းနိုင်ငံနဲ့တနည်းလိုက်တဲ့ချိတ်ဆက်ထားတဲ့ဘောနှနိုင်ငံနေဆက်ဆောင်မှာရှိတဲ့မြန်မာနိုင်ငံပိုင်နက်ကမျိုးတွေသူဆက်ပြီးတိမ့်မှုရှိတယ်။တတိယပြီးအဲ့ဒီထားမှာရှိတဲ့တက်စကန်တို့သူတိမ့်ပိုက်ဖို့အတွက်သူတို့ရဲ့ဒီမာယူကချပြီးသွားပြီ။ဆိုပြီးအစီဝေးဆုံးတဲ့ကလုံးဝခိုင်ပါတယ်လုံးဝချပြီးသွားပြီ။အဲ့တော့ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်မသိဘူး။ဒုတိယတစ်ချက်အနေနဲ့ဒါဒီမိုလာနာကိုင်အဖွဲ့တွေကလည်းဒီကျွန်တော်တို့အတွင်းပိုင်းပေါ့အတွင်းပိုင်းကိုမုံပြည်နယ်နဲ့ဒီကင်းပြည်နယ်အဆက်မှာရှိတဲ့တက်မွေစကန်တွေကိုတိုက်ဖို့လဲသူတို့ကဒီအပိုင်းမှာဒီအပိုင်းမှာပေါ့ဒီအပိုင်းမှာဒီလာပိုင်းမှာဒီလာထဲမှာပေါ့တိုက်ပြီးဖို့သူတို့ရဲ့ဒီအစီအစဉ်တွေချတာလေ။အဲ့တော့တိုက်ပွဲတွေရောအရှိရှိမှကျွန်တော်တို့ပြင်ထန်လာဖို့ရှိတယ်။ဟုတ်လားကြီးကျွန်တော်တို့ကြိုးပြမှာနေစမ်းမှာဆိုရင်လည်း KI ကဒါလိုင်းစားမျိုးအနည်းမှရှိတဲ့တပ်မော်စကန်ကိုဝင်အောင်တိုက်ခိုက်သိမ်းလိုက်တာလေပြီးကျွန်တော်ဗန်ပေါ်မြင်းချင်းလမ်းမိုင်းမှာရှိတဲ့တပ်မော်စကန်ကိုတိုက်ခိုက်နေတာထိုးစစ်ဆင်နေတာဒေါက်လျှောက်ဖြစ်လာတယ်ဒီနေ့မှကျွန်တော်အထူးအခြားဖြစ်လာတယ်ပြီးတော့ကျွန်တော်အခြားသောနေရာတွေမှာလည်းထုံတိတူဖြစ်လာနိုင်တယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာဆိုရင်လည်းကျွန်တော်တိုက်ပွဲတွေကပြင်းထန်နေတယ်အဲ့တော့ A ကဒီရခိုင်ပြည်နယ်မြောက်ပိုင်းမှာတော်တော်လေးကိုသူအရှိန်ကောင်းကောင်းနဲ့ထိုးစစ်တွေဖွင့်ထားတယ်ဒီထိုးစစ်ကကျွန်တော်ရခိုင်ပြည်နယ်တောင်ပိုင်းတွေလည်းရောက်သွားနိုင်တယ်အဲ့တော့အချိန်တွေကဘာတွေဆက်ဖြစ်မလဲတော့ကျွန်တော်မသိဘူးဘာတွေဆက်ဖြစ်မလဲတော့မသိဘူးကျွန်တော်ရဲ့အနာဂတ်မှာကျွန်တော်ရဲ့လက်ရှိဖြစ်ပြနေတဲ့အခြေအနေတွေကကျွန်တော်တို့ရဲ့တားတွေတမိတွေမြေးတွေကြရင်ဒါတွေကကျွန်တော်တမိုင်းသင်ခန်းစာဖြစ်သူတို့မှတ်ကြမှာဖတ်ကြမှာမှတ်ကြမှာဖတ်ကြမှာကျွန်တော်တို့လက်ရှိဖြစ်နေတဲ့တိုင်းပြည်မှာကြုံနေရတဲ့အခြေအနေတွေကဒီအခြေအနေပတ်သက်ပြီးတော့ဒါကျွန်တော်တမိုင်းကြီးမဲ့လူတွေထွက်လာပါမယ်စာအုပ်တွေထုတ်မယ်တမိုင်းနေကြီးမယ်အဲ့ဒီအခြေအနေကကျွန်တော်တို့ရဲ့တားသမီးတွေနောက်လာမယ်အနည်း20လောက်မှာသူဒီစာအုပ်ကိုသူပြဖတ်ကြမှာ19နှစ်လောက်မှာပြဖတ်ကြမှာပြဖတ်ကြတဲ့အခါကျအဖေတို့လက်ထက်ကဒီလိုကြီးဂျုံခဲ့ရလားဟာငါတို့လက်ထက်ကငါတို့နိုင်ငံကောင်းဆောင်တွေကတတိပြောင်ပေါင်းစွာနဲ့အကြံပတ်တွေကိုလုံးဝရှင်းထုတ်နိုင်ခဲ့တာနိုင်ငံတကာမှာအကြောင်းဆုံးသဘုံတွေထားတယ်တိုင်းပြည်မှာကျွန်တော်နိုင်ငံဝန်ထမ်းတွေဖမ်းဆီးကန်တယ်ပြည်ညာရေးဝန်ထမ်းတွေဖမ်းဆီးကန်တယ်နေရာတွေမှာတကားတွေအချိုးခံတယ်ဒီအခြေအနေကိုလက်ရှိလာကျွန်တော်ငါတို့အဲ့ဒီအခြေအနေကဟုတ်လားအဖေတို့အဲ့ကျွန်တော်ရှိခဲ့တဲ့နိုင်ငံကောင်းဆောင်တွေကတိုင်းပြည်တိဆောက်ရေးအတွက်ကိုလုပ်နိုင်ခဲ့တာအကြမ်းဖက်တွေကိုတစ်မျိုးပြီးတစ်မျိုးရှင်းလင်းနိုင်ခဲ့တာနောက်ဆုံးအကြမ်းဖက်သမားတွေ
လက်လက်နဲ့ချပြီးငင်းငင်းယူလိုက်ရတဲ့အချိန်တွေဖြစ်သွားတယ်ဆိုတော့တမိုင်းကိုကျွန်တော်ပေးချင်တာကျွန်တော်ပေးချင်တာဟာဒါမှသူမျိုးချစ်စီရေးချပါအာငါတို့လက်ထက်ကတော့ကွာဒီလိုမျိုးတွေဖြစ်ခဲ့တာပေါ့ကွာဒီလိုမျိုးတွေဖြစ်ခဲ့တာပေါ့ဆိုတော့ကျွန်တော်ရှင်းမပြချင်ဘူးငါတို့လက်ထက်ကအဖေတို့လက်ထက်ကအဖေတို့လက်ထက်ကနိုင်ငံကောင်းဆောင်နေနိုင်ငံကောင်းဆောင်နေတိုင်းပြည်တည်ငြိမ်မှုအတွက်ကျောင်းဆုံးတပုံးတွေကိုနေအားနဲ့မှာကျွန်တော်တို့နေအားနဲ့မှာရှင်းပလိုက်တာလုံးဝအဲ့မှာပြန်လဲထူထောင်ရေးလုံးနိုင်တယ်နေရဆောင်တဲ့ပြည်သူတွေနေရကိုနေရပြန်ရအောင်လုံးနိုင်တယ်တိုင်းပြည်စီပင်ကွာပြောလာခဲ့တယ်နိုင်ငံစနစ်တွေကောင်းမှုတဲ့နိုင်ငံစနစ်တွေချမှတ်နိုင်ခဲ့တယ်ကျွန်တော်ဒီလိုပဲဂုံယုံဝင်ကြွားစားနေကျွန်တော်တို့တမိုင်းတွေရေးလို့ခြင်းပါတယ်ကျွန်တော်ရဲ့အနာဂတ်လူငယ်တွေကိုကျွန်တော်တို့ဒီတမိုင်းတွေမျှဝေပေးခြင်းပါတယ်ပြည့်ပြည့်ပြောင်းဝင်နေတဲ့ကနေရှုအားပေးတဲ့မိတ်ဆွေအားလုံးကျေးဇူးတင်ပါတယ်